အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့မင်းသိန်းက channel ကနေပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်တို့ရဲ့မင်းသိန်းက channel ကနေဒီနေ့တင်ဆက်ပေးမယ့်အကြောင်းအရာကတော့ဆရာကြီးဇင်ယောနီရဲ့ခုနှစ်သားရင်းမှာတက်ရွှေစကားငွေစကားအစီအစဉ်ကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာဒီရောဇန်ကြီးကိုနားမစင်ပြီးမှကျွန်တော်တို့ရဲ့မင်းသိန်းက channel ကို subscribe မနေရသေးဘူးဆိုရင် subscribe နေပြီးအားပေးသွားကြပါခင်ဗျာလိုင်ရန် share လေးလည်းလုပ်ပေးသွားဖို့မမေ့ကြပါနဲ့နော်အခုတစ်ခါနားစင်ရမှာကတော့တနင်္လာသားသမီးများအတွက်ဟောဇန်ကြီးပဲဖြစ်ပါတယ်ခင်ဗျာတနင်္လာသားသမီးမိတ်ဆွေများအတွက်စက်တင်ဘာလတလတာရွှေစကားငွေစကားဟောကြားခြင်းများဖြစ်ပါတယ်ခင်ဗျာဒီလိုကိမျိုးကိုဟောရတာကအလုံးမနာဘူးကောင်းပါတယ်မိတ်ဆွေတွေနဲ့ကံတကားတွေအထက်ထက်အပိတ်ဆုခံခဲ့ရရာကနေပြီးတော့အခုတော့တကားတွေတစ်ချက်တစ်ချက်ပွင့်သွားတဲ့ကိမျိုးပါပဲအထူးသဖြင့်ဒီကိမျိုးကအကျွေးတွေပြန်ရတဲ့ကိငွေကြီးအကျွေးမှမဟုတ်ဘူးအလုံးအကျွေးတွေလူမျိုးကြီးအကျွေးတွေအချစ်အကျွေးတွေခံမျိုးတွေလည်းပြန်ရတယ်နော်အဲ့တော့မရတော့ဘူးထင်တဲ့ငွေတွေပစ္စည်းတွေပြန်ဝင်လာတတ်တယ်သုံးမီလို့အောင်းမိထားတဲ့အရာတွေပြန်ရလာတဲ့ရက်သွားတဲ့အလုပ်တွေကြံစားပြစ်တာတို့ဒိတ်ဆက်ပြုတ်သွားတဲ့အလုပ်တွေဟောကိုမမျော်လင့်တော့တဲ့အလုပ်တွေတာရီစနေကိုပြန်လုပ်ဖြစ်ရတာတို့စသဖြင့်ပေါ့နော်ငွေရောင်းပစ္စည်းအောင်လုပ်ငန်းတွေပြန်ဝင်လာတဲ့ကွဲကွာနေတဲ့ဆွေမျိုးမိတ်ဆွေလုပ်ဖို့ကံမဲ့တွေနဲ့ပြန်လည်ပြီးတော့စုံစည်းရတာပါလေငွေကံကလည်းတော်တော်ကိုကောင်းနေတာကိုဘကလုပ်ဖြစ်ဖို့ပဲအချက်လောက်ဆိုပြီးတော့မရဘူးပေါ့ဗျာကိုဘကစူးစမ်းရတာရှိတော့စူးစမ်းရမှာပေါ့နော်အဲ့ဒါဆိုရင်တော့ငွေကံကလည်းတော်တော်ကောင်းနေပြီဒါကြောင့်အလုပ်တွေပါလေအင်းနဲ့အားနဲ့တိုးချက်အချိန်မြင့်လောက်ကင်တဲ့နဲ့ဂိမ်းမျိုးဖြစ်ပါတယ်အလုပ်လုပ်လို့ကောင်းတဲ့ဂိမ်းမျိုးရောက်လာတာဖြစ်ပါတယ်နောက်တစ်ခုကသာသမီအောက်လက်ငယ်သားမောင်နှမတပည့်တပန်းခုတွေငယ်တဲ့အောက်လက်ငယ်သားတွေနဲ့ပတ်သက်တဲ့ဝန်သားစရာတွေကြုံရကြရတယ်တို့တို့ရဲ့အောင်မြင်မှုကြီးကြီးမားမားတွေကြုံရတာတို့တို့တို့အတွက်ကိုစစ်ကူစိတ်ကူးရည်ရထားတဲ့ကိစ္စတွေအောင်မြင်သွားတာမျိုးကဲကိုသာသမီတွေမောင်နှမတို့တို့မတွေအတွက်ငါဘာလေးစီတင်ပေးမယ်ဘယ်လိုကြောင်းထားမယ်ဘယ်လိုလုပ်တွေစီတင်ပေးမယ်ဘာပစ္စည်းလေးတွေဝယ်ပေးမယ်ဆိုတဲ့ရည်ရွယ်ချက်အစီအစဉ်တွေလည်းအောင်မြင်တတ်တယ်အဲ့ဒါလိုပဲကိုမောင်နှမအောက်လက်ငယ်သားတပည့်တပန်းတို့ရဲ့အလှပွဲမင်္ဂလာပွဲကိုယ်လမ်းတပင်ကိစ္စတွေလည်းကိုဥဆောင်ပြီးတော့စီတင်ပေးရတာပါတယ်အဲ့တော့ဒီကိန်းကကိုရဲ့ကံကြမ္မာအတိတ်တပန်းမွေးဖွားတယ်လို့ဂိမ်းမျိုးဆိုတော့သားသမီးရနာဖွားမြင်တဲ့ကိစ္စတွေနဲ့လည်းကိုမနမိတ်ထူတတ်တယ်ကိုမိသားစုမှာပဲဖြစ်ဖြစ်လူရင်းနေတဲ့မှာဆွေမျိုးမိတ်ဆွေရင်းနေပါပဲဖြစ်ဖြစ်သားသမီးရနာထွန်းကားတဲ့ကိုဝင်ဆောင်နေဆိုတဲ့တဲ့ရင်ကြားတတ်တယ်အဲ့ဒါကို့အတွက်အလိုနမိတ်ကောင်းပါတယ်ကြားလာခဲ့ညုံလာကြုံလာခဲ့ရင်တက်နေတဲ့မြတ်ကိုကြီးပံပိုးလိုက်ပါအဲ့တော့ဟိုနီနီဝေဝေစိမ့်စိမ့်ကြက်ကြက်ကိုဝင်ဆောင်အမျိုးသမီးများနဲ့ပတ်သက်တဲ့ကိုကြီးပံပိုးမှုတွေကလေးမိဖွားရေးနဲ့ပတ်သက်တဲ့ကိုကြီးပံပိုးမှုတွေဒီကာလမျိုးမှာတက်နေတဲ့မြတ်ပြုလုပ်ပါကို့ကံကိုထူးထူးခြားခြားပွင့်လန်းစေပါလိမ့်မယ်ဗျာနော်အဲ့တော့ဒီကိစ္စမျိုးမှာလုပ်ငန်းတွေတိုးချဲ့ပါငွေကြေးကြီးကိစ္စကားတို့ကြောက်တို့ကွန်ပျူတာတို့ကင်မရာတို့ကြက်ငါကြံကုန်အယုတ်ကြက်သုံးစသဖြင့်ဒိုင်းလာနာအလုပ်တွေရွှေကံကောင်းနေတယ်ရွှေဝယ်ကျင်တာတို့ရောင်းညင်တာတို့စုဆောင်းညင်တာတို့ရွှေတဲ့ပစ္စည်းလက်ဝက်လက်စားလုပ်ချင်တာတို့ဒီကိမျိုးမှာအချင်းနေပေးတတ်တယ်လျှက်စစ်ပစ္စည်းအလှကုန်အမှုပညာအလှပါရေးရတဲ့ပတ်သက်တာတွေအလှပြင်ဆင်တဲ့အလှဆင်တဲ့လုပ်ငန်းတွေအိမ်အလှဆင်တာပဲဖြစ်ဖြစ်လူအလှဆင်တာပဲဖြစ်ဖြစ်လုပ်ငန်းအလှဆင်တာပဲဖြစ်ဖြစ်အဲ့ဒါလိုအလှဆင်တဲ့လုပ်ငန်းတွေအလှကုန်လုပ်ငန်းတွေထူးထူးခြားခြားအကျိုးပေးနိုင်တယ်အဲ့ဒီအမှုပညာအလှပါလုပ်ငန်းများဦးစားပေးပြီးတော့လည်းတိုးချဲ့တယ်မှာလေနောက်ဝက်ဝါလေလဲစသဖြင့်ပုံထုနယ်လုပ်တွေလည်းထူးထူးခြားခြားအောင်မြင်နိုင်ပါတယ်ဒီကိမျိုးမှာတတိထားစရာကကိုကံကောင်းလာတာငွေတွေရွှင်လာတာကိုမနာလို့အပြိုင်ဆိုင်ကြီးပေါ်တတ်တယ်။ဒါကြောင့်လုပ်ငန်းပြိုင်လို့ဆိုင်ပြိုင်လို့အိမ်ကြီးချင်းတို့ဘေးပါဝင်းချင်းတို့ကနေပြီးတော့တမင်တက်တဲ့ကိုကိုတို့တာထောင်းတာဒုက္ခပေးတာနော်ရံလောက်တာပြဿနာရှာတာညစ်တာတွေရှိလာတတ်တယ်။ဘာမှမပြည့်စလောက်ကိစ္စနဲ့ရှင်းရလေးရညင်းရခုံရဖြစ်တတ်တယ်။သို့တော့ပြောပြောပါပါကြီးသာရှင်းမှာနော်ဒီကိမ်းမှာကိုကံကတာနေပြီဖြစ်တဲ့အတွက်ပြန်လိုက်ရင်နော်ကိုဘက်ကအားထည့်လိုက်ရင်နိုင်သွားမှာပါ။တတိထားစရာကတော့စတုကိစ္စစာချုပ်စာတမ်းစင်စရာကိစ္စတတိထားစံစီစေးစားဆက်မှုစိုက်ပျိုးစိန်စာဥစာရန်အင်္ဂဏကိစ္စတွေတရိတာဆွေမျိုးတွေနဲ့ဇာတ်ထုတ်တွေရှုပ်တတ်တယ်စကားတွေရှုပ်တတ်တယ်ကိုယ့်စီကိုအဆင်မပြေဒုက္ခရောက်နေတဲ့အပူတော့ကကြုံနေတဲ့ဆွေမျိုးတွေအဲဆွေမျိုးလိုဖြစ်နေတဲ့လူရင်းမိတ်ဆွေတွေလည်းရောက်လာတောင်းတင်းအပူကတ်ဆိုတာမျိုးလည်းဖြစ်တတ်တယ်အဲသူများရဲ့ဆွေမျိုးလိုမိတ်ဆွေတို့ရဲ့စကားအရှုပ်ရှင်းမှာကိုဉာဏ်ရဖြည့်ရှင်းရတယ်ဆိုလည်းတရိတာပါခရီးထင်တော့တတ်တယ်ခရီးအစီအစဉ်တွေဖင့်တတ်တယ်ဘွားကျင်တဲ့ခရီးကမသွားပြင်မသွားကျင်တဲ့ခရီးကပေါ်လာလမ်းမှာငွေပြောက်ပစ္စည်းပြောက်ဆိုတာလေးတွေတော့ပြုဆိုင်စေချင်ပါတယ်ခင်ဗျာကဲဒီကိမျိုးမှာမိမိတို့ရဲ့ရောင်းကုန်ပစ္စည်းတွေရောင်းအပ်တက်အောင်လုပ်ငန်းဆောင်တာတွေတိုးတက်အောင်ဆိုရင်ခရီးညွန်ကလေး6ညွန်နဲ့ရောင်းကုန်ပစ္စည်းတွေလုပ်ငန်းလုံးပစ္စည်းတွေကိုရိုက်ပြီးတိုးပြီးတော့ဆုတ်တောင်းပါငယ်ရွယ်သူတွေအတွက်ကတော့အချစ်ရေးဝမ်းသာစရာကြုံလိမ့်မယ်ချစ်သူရေးစားစရာငွေကြေးတို့ယာရုကုန်ချင်းတို့တရင်ကောင်းကြားတတ်တယ်မင်္ဂလာကိစ္စစီစဉ်မယ်ဆိုရင်လည်းအလွန်ကောင်းသောကိစ္စမျိုးဖြစ်ပါတယ်ကဲကို့မှာညံ့တာခိုက်တာလေးတွေများရှိခဲ့ရင်ပြေပြောက်ရောပါပြီးတော့ကောင်းကျိုးချမ်းသာတွေရရှိစေဖို့အတွက်ကတော့မြတ်စွာဘုရားမှာခောက်ဆွဲကြော်လှူဒန်းပြီးတော့ဆုတ်တောင်းပါအတူတူပြင်ကိုမအရေးကြီးတဲ့ကိစ္စကြီးကြီးမားမားလုပ်ဆက်ရှိတဲ့နေမျိုးမှာမြတ်စွာဘုရားမှာခေါဆွဲကြော်လုပ်ပြီးဆုတောင်းမိတ်ဆွေအပေါင်းတဲ့တွေကိုလည်းခေါဆွဲကြော်ဒါနာပြုကိုယ်တိုင်လည်းဇတိပိပစားပြီးတော့ဆုတောင်းပါအခက်အခဲအထင်ကအနောက်ရှက်များရှိခဲ့ရင်တော့တည်င်းစာအဟောင်းတပြည့်ပေါ်မှာကိုရဲ့နာမည်ကိုကိုကချပြေးပါမမမေဆိုပါတော့ဗျာမရီတော်ရီမထက်နဲ့မြမေဆိုပြီးကိုကရေးရမယ်အဲ့ဒီတည်င်းစာကိုအိမ်နောက်ဖေးဆိုင်နောက်ပွေးတဲ့နေရာမှာမိချုပ်ပလဲဖို့ဖြစ်ပါတယ်နော်ကဲအဲ့ဒီအစီအမလေးတွေပါပန်ကိုချင်းအဖြစ်ဒီတလတာကိုအောင်မြင်ချောမွန်စွာဖြတ်တန်းတော်မူနိုင်ကြပါစေကံညာဝရိယ3ချက်လုံးအကောင်အောင်လဲကျူပါလုံးနိုင်ကြပါစေခင်ဗျာ